အားလုံးမင်္ဂလာပါအခုဒီလောမှာကျွန်တော်တို့မြန်မာနိုင်ငံမှာပေါ့နော်ဘဏ်ကောင်တွေရပတ်စံတွေအခိုးခံနေရတဲ့ကိစ္စခဏခဏမြင်နေရပါတယ်ဆိုတော့ဒီကိစ္စနဲ့ပတ်သက်လို့ဘာတွေသတိထားရမလဲဆိုတဲ့အကြောင်းလေးကိုကျွန်တော်ဒီနေ့နည်းနည်းလေး sharing လေးလုပ်သွားပေးချင်ပါတယ်အဓိကရည်ရွယ်ချက်ကတော့ဒီကိစ္စကိုလူများများသိလာအောင်လို့ပါနော်ဒီကောင်တွေကအပွဲလိုက်လှုပ်ရှားနေတဲ့ပုံပေါ်တယ်ပြီးတော့သူတို့အခုလုပ်နေတဲ့ဒီဘဏ်ကောင်တွေရပတ်စံတွေကိုခိုးယူဖို့လုပ်နေတဲ့နည်းလမ်းကနည်းလမ်းနှစ်မျိုးတွေ့ရပါတယ်နော်နီလန်ပုံစံနှစ်မျိုးတွေ့နေရပါတယ်အဲ့ဒါနဲ့ပတ်သက်လို့ကျွန်တော်တို့ဘက်ကနေပြီးတော့ဘာတွေသတိထားရမလဲဘာတွေစင်ကြင်ရမလဲဆိုတဲ့ဟာလေးတွေကိုကျွန်တော်ပြန်ပြီးတော့မျှဝေပေးသွားခြင်းပါတယ်ပြီးတော့ဒါတွေနဲ့ပတ်သက်လို့ကျွန်တော်လည်းဟိုအရန်ကျွမ်းကျင်တဲ့လူတယောက်တော့မဟုတ်တဲ့အတွက်ကြောင့်ကျွန်တော်ပြောတာတွေအကုန်လုံးပြည့်စုံခြင်းမှာပြည့်စုံမယ်ကျွန်တော်ပြောတာတွေမပြည့်စုံဘူးဆိုလို့ရှိရင်လည်းသိတဲ့လူတွေအနေနဲ့နော်ဟို comment ကနေပြီးတော့ထပ်မံဖြည့်ဆွက်ပြီးတော့ပြောကြတာမျိုးနော်ဟိုလေ့လာသင့်တဲ့အကြောင်းအရာတွေ link တွေရှိတယ်ဆိုလို့ရှိရင်လည်းချပေးတာမျိုးလုပ်ပေးဖို့တောင်းဆိုခြင်းပါတယ်နော်ဆိုတော့ကျွန်တော်ပထမဆုံးနည်းလမ်းတစ်ခုကိုပြောပြပါမယ်ပထမဆုံးကတော့ကျွန်တော်တို့ application ကနေပြီးတော့ permission တောင်းပြီးတော့ယူတဲ့ပုံစံမှာအခုတွေ့နေရတာကတန်ရှင်းရေး service တစ်ခုအနေနဲ့သူတို့ကလုပ်တယ်လို့ပြောပါတယ်ဘယ်လိုမျိုးလဲဆိုတော့သူတို့က online ကနေပြီးတော့တန်ရှင်းရေး service တစ်ခုအနေနဲ့ကြော်ညာတယ်တန်ရှင်းရေး service အချင်တဲ့လူတွေကသူတို့သွားဆက်သွယ်တယ်ဆက်သွယ်တော့သူတို့ရဲ့ application ကို down ခိုင်းတယ်လို့ပြောပါတယ်တောင်းခိုင်းပြီးတော့ permission တောင်းပါတယ် permission တောင်းတယ်ဆိုတော့အခုကျွန်တော်ပြထားတဲ့ပုံနဲ့ရဆိုလို့ရှိရင်ဒါဒီ application ကိုကျွန်တော်တို့ဖုန်းမှာနေပြီးတော့ permission ပေးထားတာနှစ်ခုရှိပါတယ်။ဘာလဲဆိုတော့ကျွန်တော်တို့ဖုန်းမှာရှိတဲ့ဒီ date ကိုဒီသူ့ဘက်ကနေပြီးဝင်ကြည့်လို့ရအောင်လုပ်လို့ရလုပ်ထားတာတစ်ခုရှိတယ်။နောက်တစ်ခုက contact ကျွန်တော်တို့ဖုန်းထဲမှာရှိတဲ့ကျွန်တော်တို့မှတ်ထားတဲ့ contact list တွေကိုဒီ application server ကနေပြီးတော့ဝင်ကြည့်လို့ရပါတယ်။ဒါကျွန်တော်တို့ပေးထားတဲ့ permission အောက်ကနှစ်ခုကမပေးထားဘူး။ဘာလဲဆိုတော့ not allowed လုပ်ထားတယ်ဆိုတော့ location ကျွန်တော်တို့ဘယ်နေရာမှာရှိနေလဲဆိုတော့တို့ကြည့်လို့မရဘူး။ကျွန်တော်တို့ဖုန်းကိုတို့ access လုပ်လို့မရပါဘူး။ဒီနေရာမှာအခုကြုံနေရတဲ့ပြဿနာကအဲ့ဒီတန်ရှင်း application ကဘာလို့တောင်းသလဲဆိုတော့ message ကို request တောင်းတယ်လို့ပြောပါတယ် permission တောင်းတယ်လို့ပြောပါတယ်ဆိုတော့ message ကို permission တောင်းတဲ့နေရာမှာ application အသုံးပြုသူက message ကို permission ကိုဒီအပေါ်ကလိုမျိုးပဲနော်အလောင်းလုပ်ပေးထားလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဖုန်းထဲဝင်လာသမျှ message တွေကိုတို့ application server ကနေပြီးဝင်ကြည့်လို့ရနိုင်ပါတယ်ဆိုတော့အဲ့ရနေတဲ့စင်ပြီးဘယ်လိုခိုးယူသလဲဆိုတော့ကျွန်တော်တို့ KP လိုမျိုးဟာဆိုလို့ရှိရင်ဟိုတို့ကဖုန်းနံပါတ်သိတဲ့အတွက်ကြောင့်ပေါ့နော်ဖုန်းနံပါတ်ကိုသိတဲ့အတွက်ကြောင့်သူတို့ကနေပြီးတော့ကုတ်အစ်စ်တောင်းလိုက်မယ်ဗျာ password ပြောင်းမှုအတွက်ကုတ်အစ်စ်တောင်းလိုက်မယ်ကုတ်ကျလာပြီဆိုလို့ရှိရင် message ဝင်လာတာဖြစ်တဲ့အတွက်ကြောင့်သူတို့ application server တွေကနေပြီးတော့ message တွေကကုတ်ကဘာလဲဆိုတော့သူတို့ဝင်ကြည့်လို့ရတယ်ဒီလိုနီးလန်းနဲ့သူတို့ကကျွန်တော်တို့ဖုန်းထဲမှာရှိတဲ့ပတ်စံတွေကိုခိုးယူလို့ရနေပါတယ်နော်ဒါကပထမဆုံးကျွန်တော်တွေ့ထားတဲ့နီးလန်းပါဆိုတော့လက်ရှိကျွန်တော်လာပြောထားတဲ့လူတယောက်ပြောတဲ့ပုံစံကတော့အဲ့လိုပေါ့နော်ဒီတန်ရှင်း service အနေနဲ့သူတို့ကကြင်ညာတယ်ပေါ့ဒီ Facebook မှာ boost လုပ်တယ်ဆိုတော့အချင်းတဲ့လူတွေကသွားပြောတယ်သွားပြောတော့သူတို့ကိုပတ်စံ1000အရင်လွှဲခိုင်းတယ်လွှဲခိုင်းတယ်ဆိုတော့လည်းအကောင့်သိအောင်လို့ဖြစ်နိုင်ပါတယ်နော်ပတ်စံ1000ပတ်စံ1000ဆိုတာပမာဏနည်းနည်းလေးဖြစ်တဲ့အတွက်ကြောင့်လူတိုင်းကအလွယ်တကူလွှဲတာပါပဲနော်ဆိုတော့ဘာလို့လဲဆိုတော့လိန်သွားလဲဒီ1000ကဘာမှတန်ခြင်းမရှိဘူးလေဆိုတော့လူတိုင်းတော်တော်များများလွှဲကြတာပဲဖြစ်တဲ့အတွက်ကြောင့်အဲ့လိုကိစ္စကနေပြီးတော့ကိုယ့်ရဲ့အကောင့်နံပါတ်တွေကိုသိသွားတာမျိုးလည်းရှိနိုင်ပါတယ်နော်ဆိုတော့ဒါကပထမနည်းလမ်းပါ application ကနေပြီးတော့ permission တောင်းပြီးတော့ကျွန်တော်ရဲ့ message တွေကဝင်လာတဲ့ code တွေကိုကြည့်တယ်ကြည့်ပြီးတော့မှသူတို့ကဒီကျွန်တော်ရဲ့ ban ပဲဖြစ်ဖြစ်နော် ban mobile banking ပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှင် KP ပဲဖြစ်ဖြစ်နော်အဲ့လိုဟာမျိုးတွေကိုသူတို့ကဟိုဘက်ကနေပြီးတော့ code တောင်းပြီးတော့ message ကိုဝင်ကြည့်မယ်ဝင်ကြည့်ပြီးတော့သူတို့ကိုယ်တိုင်ဝင်ပြီးတော့ခိုးယူတာမျိုးလုပ်နိုင်ပါတယ်နော်ဟုတ်ပြီဒါဆိုရင်ကျွန်တော်နောက်ထပ်နည်းလမ်းတစ်ခုထပ်ပြောပါမယ်နောက်ထပ်နည်းလမ်းကကြတော့ message ပို့တာပါ message ပို့တဲ့နေရာမှာဟိုးထိတ်ဆုံးကြည့်ပါ KBZ Bank ဆိုပြီးတော့နာမည်နဲ့ပို့လာပါတယ်အဲ့နာမည်နဲ့ပို့တယ်ဆိုတာကကျွန်တော်ရိုးရိုးပေါ့နော်ဖုန်းနံပါတ်တစ်ခုကနေကျွန်တော်တို့ message ပို့လာတယ်ဆိုလို့ရှိရင်ကျွန်တော် reply ပြန်လို့ရတယ်နော်ကျွန်တော်ဘက်ကစာပြန်ပို့လို့ရတယ်ဗျာဒါပေမဲ့ဒီလိုမျိုး ID နဲ့ပို့တာပေါ့ဒီဟာကို sender ID လို့ခေါ်မှာပေါ့နော်ပြောရမယ်ဆိုလို့ရှိရင် operator တွေကပဲပို့တဲ့ပုံစံပေါ့ဆိုတော့အဲ့ဒီ ID နဲ့ပို့တာပါဆိုလိုတာကျွန်တော်တို့ဝီမန်နီရဲ့ message ပို့မယ်ဆိုလို့ရှိရင်ဝီမန်နီဆိုတဲ့ကောင်းစဉ်နဲ့ကျွန်တော်တို့ message ရောက်ပါတယ်အဲ့လိုပဲ KBZ Bank နဲ့ကျွန်တော်တို့ message ပို့မယ်ဆိုလို့ရင်အဲ့လိုပဲရောက်ပါတယ်နော်ပြီးတော့ KBZ Pay ကပို့မယ်ဆိုလို့ရှိရင်လည်းအဲ့လိုပဲထိတ်ကသူ့ ID number နဲ့ရောက်ပါတယ်ကျွန်တော်တို့မှာ reply ပြန်လို့မရပါဘူးဘာလို့လဲဆိုတော့သူက server auto ပို့တဲ့စာတွေဖြစ်တဲ့အတွက်ကြောင့်ပါဆိုတော့ဒါကိုတွေ့တော့အခုကတော့ဘယ်လိုထင်ရလဲဆိုတော့ဒီလုံနေတဲ့ကောင်တွေကဒီ sender ID ကိုတော့မှသွားပြီးတော့ဒီရှောက်ပြီးတော့မှပို့နေတယ်လို့ထင်ရပါတယ်ဆိုတော့အလျှောက်ခံတဲ့ဒီ operator တွေအနေနဲ့တာဝန်ရှိပါတယ်ဒါကလည်းနော်ဆိုတော့ဒီကောင်တွေကနည်းနည်းလေးအဆင့်မြင့်တယ်လို့ပြောရမှာပေါ့ဗျာနော်ဝီမန်နီလိန်တဲ့လူတွေကကျတော့သူတို့ဖုန်းနံပါတ်တွေနဲ့ message ပို့တာ
ဟုတ်တယ်မလား message ပို့တာသူတို့ဖုန်းနံပါတ်တွေနဲ့အခုကကြောက်တော့ standard ID နဲ့ဆိုတော့ပို့ပြီးတော့ယုံစရာကောင်းသွားတယ်ပေါ့နော်ဆိုတော့အဲ့နေရာမှာ message တွေကိုကျွန်တော်တို့ဘာတွေသတိထားရမလဲပေါ့နော်ဘာတွေသတိထားရမလဲဆိုတဲ့ဟာကိုကျွန်တော်မပြောခင်အခုပုံထဲမှာတွေ့နေရတဲ့ဒီစာပို့တဲ့ဟာပေါ့နော်ပုံထဲမှာတွေ့နေရတဲ့စာပို့တဲ့ဟာကတော့အစ်စ်ဟုတ်မဟုတ်ကျွန်တော်မသိပါဘူးเนาะဘာလို့လဲဆိုတော့ကျွန်တော် KBZ Bank က message ပို့တာမျိုးကျွန်တော်တခါမှမတွေ့ဘူးသေးလို့ပါเนาะအစ်စ်ဟုတ်ဟုတ်မဟုတ်ဟုတ်ပါเนาะအစ်စ်ဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေကျွန်တော်တို့ link တွေကိုမဝင်တာအကောင်းဆုံးပါခင်ဗျာเนาะ link တွေကိုမဝင်ပါနဲ့ဆိုတော့ဟုတ်ပြီကျွန်တော်တို့စီကိုဒီလိုမျိုး message ရောက်လာပြီဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်မလဲဘာမှမလုပ်ပါနဲ့ဝင်ကိုမဝင်ပါနဲ့ကျွန်တော်တို့အများစုကြုံနေရတာဒီ bank ကိစ္စထားလိုက်အောင်ကျွန်တော်တို့မှာဖုံးပေတဲ့ခိုးခံရတာမျိုးရှိတယ်အဲ့ဒါတော့လူတွေတော်များများကြုံမှုနေမယ်ကျွန်တော်တို့အဲ့လိုဒီ promotion message တွေပို့တယ်ဗျာเนาะဟိုတပတ်စာပေးခြင်းတို့အင်္ဂလိပ်စကားပြောလေ့လာတဲ့ဟာတို့စသဖြင့်အဲ့လိုဟာမျိုးတွေကိုကျွန်တော်တို့ပို့လေရှိကြတယ်ဟုတ်တယ်မလားပို့တယ်ပို့တော့အဲ့နေရာမှာ link တွေပါလာတယ်ဟုတ်တယ်เนาะအဲ့လို link တွေပါလာတဲ့ဟာကိုကျွန်တော်တို့ကဝင်လိုက်ရင်ဒီလိုပဲသူတို့စီမှာကျွန်တော်တို့ဖုန်းနံပါတ်နဲ့ register ဖြစ်သွားပြီးတော့ကျွန်တော်တို့ကအဲ့လို auto subscribe ဖြစ်သွားတယ်ပေါ့เนาะအဲ့မှာသူတို့ကအပတ်စဉ်တို့မဟုတ်လာစဉ်တို့ရဲ့ဝန်ဆောင်ကအနေနဲ့ပတ်စံနေနှုတ်တယ်အဲ့ဒါမျိုးတွေလည်းကြုံရပါတယ်ဒါကဖုံးပေနဲ့ပတ်သက်လို့ကြုံရတာအခုဒီကောင် message ပို့တာလည်းဒီသဘောပဲကျွန်တော်တို့ကဒါအဲ့ဒီ link နဲ့ဝင်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဟိုဒီ banking information တွေကိုတို့ကရသွားမယ်ရသွားပြီးတော့တို့ကိုယ်တိုင်ဝင်လို့ရသွားပြီးတော့ဝင်ခိုးလို့ရသွားမယ်ဒီသဘောပါပဲတော်စင်မှာကျွန်တော်တို့တွေ့ထားတာဒီနှစ်ချက်ပေါ့နော်ဒီနှစ်ချက်တွေ့ထားရဆိုကျွန်တော်တို့ဘာတွေတည်ထားရမလဲဆိုတော့ application တွေတုံးတဲ့အခါမှာ permission ကိုတည်ထားပါ permission တောင်းတဲ့အခါမှာပေါ့နော်ဘာတွေတောင်းတယ်လဲနော်တချို့က story တောင်းတယ် story ဆိုတာကြတော့ကိုယ်ဖုန်းထဲမှာရှိတဲ့ဒီ memory ကိုတောင်းတာပေါ့နော်ဘာလို့လဲဆိုတော့တချို့ဟာတွေကဟိုပုံတွေတောင်းရမယ်စာတွေတောင်းရမယ်ဆိုတာမျိုးရှိတာဖြစ်တဲ့အတွက်ကြောင့်သူတို့က story လိုတယ်လေ story တောင်းတာရှိမယ်ခုနကလို calendar တောင်းတာရှိမယ်ဖုန်းရှိမယ် message ရှိမယ်နော်အဲ့လို permission တွေတောင်းပါလေ location ရှိမယ်ပေါ့နော် permission တွေကိုတတိထားပြီးပေးပါနော်မပေးဘဲထားလို့ရရင်မပေးဘဲထားပါကျွန်တော်ဆိုလို့ရှိရင်ဘယ် application မဲ့၃permission ကိုတော်ရုံအကုန်လုံးမဖွင့်ပါဘူးအများကြီးကတော့မသိကြတာပေါ့နော် application ကိုဖွင့်လိုက်တယ် permission တောင်းနေဆိုရင်အကုန်လုံး yes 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 along count နှိပ်လိုက်တယ်ပေါ့နော်အဲ့လိုနှိပ်လိုက်လို့မရပါဘူးအဲ့လိုနှိပ်လိုက်လို့ရှင်ဒါ application server ဘက်ကနေပြီးတော့မတမသူဆိုလို့ရှင်ကျွန်တော်တို့ရဲ့အချက်လက်တွေကိုဝင်ကြည့်လို့ရပါတယ်နော်ဆိုတော့အဲ့ဒါနေသတိထားပါပြီးတော့အခုလို message ပို့တယ်ဆိုလို့ရှင်လဲ link တွေတွေ့လို့ရှင်ဘယ်တော့မှမဝင်ပါနဲ့ဒီလို KBZ ban တွေမဟုတ်ပါဘူးနော်ကျွန်တော်တို့ခုနပြောတဲ့ဖုံးပြီးခိုးတဲ့ကိစ္စလိုပဲပေါ့နော်အဲ့လိုမျိုးဟိုလင့်နေဝင်လာတယ်နော်ဟိုသူတို့ပြောတဲ့အစားပိတ်တွေပေါ့ဗျာဒီခုနပြောတဲ့ဟိုဘေးဒင်းတို့နော်နက်ခတ်တို့ပြီးလို့ရှင်အင်္ဂလိပ်စာလေ့လာတဲ့စားပိတ်တို့စသဖြင့်ပေါ့အဲ့လိုဟာမျိုးတွေဝင်ဆောင်မှုတွေလာလို့ရှင်လဲလင့်နေနဲ့လာတတ်တယ်မဝင်ပါနဲ့ခင်ဗျာနော်ဝင်တာနဲ့သူတို့က auto subscribe လုပ်ထားပါတယ်လုတ်ကိုလုတ်ထားပါတယ် operator တွေကိုဆက်လို့ရှင် operator တွေကိုလှမ်းဆက်ပြီးတော့ဒီကိစ္စပြောလို့ရှင်လဲသူတို့ကညင်းပါလိမ့်မယ် auto subscribe လုတ်တာမဟုတ်ဘူးလို့ကိုယ်တိုင် subscribe လုတ်တာပါလို့ညင်းပါလိမ့်မယ်မဟုတ်ပါဘူးအော်တိုဖြစ်အောင်တမင်လောက်ထားတာပါအဲ့ဒါကျွန်တော်ရေးရေးအာမခံရတယ်။နော်ဘာလို့လဲဆိုတော့ကျွန်တော်အဲ့ဒီနေရာအဲ့ဒီနယ်ပယ်တွေကလာခဲ့တယ်လို့မဟုတ်လို့နော်အော်ပရေတာတွေကတော့ညင်းမှာပဲ။အဲ့လိုခိုးနေကြတာပေါ့နော်ကြားပြီနော်ကျွန်တော်တို့ဖုန်းနေဒီ1500ကတ်တီစပေါ်ကလေးကအဲ့လိုဟာတွေကခိုးနေကြတာနော်ဆိုတော့အဲ့ဒါတွေသတိထားပါဆိုတော့အခုကအဓိကတော့ဘဏ်အကြောင်းပေါ့ဗျာနော်ဘဏ်အကြောင်းဆိုတော့ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကအဲ့လိုမျိုးတွေလှုပ်ထားမိပြီးတော့ပြီဆိုကြပါစို့လုတ်ထားမိပြီးတော့ကြီးဆိုတော့ကျွန်တော်တို့ကဟို application လဲတုံးမှုတယ် permission ပေးလိုက်မိတယ်လောလောဆယ်တော့ဘာမှမဖြစ်သေးဘူးပေါ့ဗျာเนาะအခုလိုပဲ message ဝင်လာတယ် link နဲ့ဝင်လိုက်မိတယ်လောလောဆယ်ဘာမှမဖြစ်သေးဘူးဒါဆိုရင်ကျွန်တော်တို့ဘာလုပ်မလဲနည်းနည်းပြရာခတ်သွားမှာဆိုလို့အဲ့လိုဆိုလို့ရှိရင်ကျွန်တော်တို့ ban ကိုဆက်သွယ်ပါကျွန်တော်တို့ဒါမျိုးတွေလုတ်ထားမိတယ်လုတ်ထားမိတာဖြစ်တဲ့အတွက်ကြောင့်ဟို account ကိုကျွန်တော်တို့ password ပြောင်းတာပဲဖြစ်ဖြစ် info တွေပြောင်းပစ်တာပဲဖြစ်ဖြစ်ပြီးလို့ရှိရင်ဒါမှမဟုတ်ရှင် ban ကိုဒီ account ကိုခဏလောက်ဟိုစိုင်းငံ့ထားဖို့ခဏ freeze လုတ်ထားဖို့เนาะတောင်းဆိုတာပဲဖြစ်ဖြစ်ဘန်ဘက်ကိုစစ်ခိုင်းတာပဲဖြစ်ဖြစ်เนาะအဲ့ဒါမျိုးတွေလုတ်ပါเนาะအဲ့လိုမျိုးတွေလုတ်ထားမယ်ဆိုလို့ရှင်တော့စိတ်ချရမယ်လို့ထင်ပါတယ်ကိုကဒီလိုဟာတွေလုတ်မိထားတယ်ဆိုလို့ရှင်ပေါ့လေသူချက်ချင်းခိုးခြင်းမှာခိုးမှာဦးဟုတ်တယ်မလားဆိုတော့ကိုက link နဲ့ဝင်ထားမိတဲ့ application ကိုလည်းအဲ့လို permission တွေပေးထားမိတယ်ဆိုလို့ရှင်တော့အဲ့လိုကျွန်တော်ခုနပြောသလိုဘန်ကိုဆက်သွယ်ပြီးတော့မှ account ကိုခဏလေးเนาะခဏပိတ်ခိုင်းတာဖြစ်ဖြစ်ဘန်ဘက်ကိုစစ်ခိုင်းတာပဲဖြစ်ဖြစ်ဒါမှမဟုတ်ရှင်ကိုရဲ့ဒီဟို KB ဆိုလဲ KB password เนาะ mobile banking ဆိုလဲ mobile banking passwordနော်အဲ့ဒါတွေကိုပြောင်းပြစ်တာပဲဖြစ်ဖြစ်အဲ့ဒါမျိုးတွေလုပ်ပါခင်ဗျာနော်ဒါလေးအကြံပေးချင်တာပါဆိုတော့ကျွန်တော်ကတော့ကျွန်တော်နားလည်သလောက်ကျွန်တော်သိသလောက်ကျွန်တော်တွေ့ရသလောက်ကိုပြောတာဖြစ်ပါတယ်ကျွန်တော်ပြောတာမပြည့်စုံဘူးနော်လူနေသေးတယ်ဆိုလို့ရှိရင်လည်းအောက်က comment မှာထပ်ဖြည့်ပြီးတော့မှန်သွားပေးကြပါဦးပြီးတော့ဒီလိုအကြောင်းအရာကိုလူအများသိဖို့လိုတာဖြစ်တဲ့အတွက်ကြောင့် share သွားပေးဖို့လည်းတောင်းဆိုချင်ပါတယ်အားလုံးကြည့်ပေးတာကျေးဇူးတင်ပါတယ်